Ali Imran ayat number 3 at the Senniyat Chan Shire Tafsir Asizim Kibra Duribat alayhimu dhillatu aynama suqifu illa bihablin min Allahi wa hablin min al-Nas Lani dhuwa Zillat Ye Tafsir Idwa bire na بِحَبْلٍ مِّنَ اللَّهِ وَحَبْلٍ مِّنَ النَّاسِ اللہ یہ تھاما کھولو لائیں دو لگو لوری یہ تھاما کھولو لائیں دو لگو اری لوری گارو کنا روان پیورے ایار یعنی لمیو دعا میں تو چندوں میں قرآن مالا شید اور اللہ یہ تھاما کھولو جین لوری یہ تھاما کھولو جین ربالے Dan apa sahaja tafsir penyiasi mereka, mereka lalu asal mereka hati puji tajar. Ejen ini bido. Tetapi muhakkik mufassirinnya tafsir tunggu di ni ama tempat lure. Nampak tak? Allah ya jua sura hati beri. Tu asyiknya pada ni pime aman. Yingjian taya mu piora Allah Rabbul Izzat ye chusura Allah Rabbul Izzat ye bekani bi me aman Yingjian taya mu piora Belo Yingjian taya mu le soi Islam tadna ye auku yawla bi soi Islam tadna we ni ye apo ma Allah shime ka belo Yingjian taya mu Allah chime le Hari atau yang kimi memang lebih banyak na Islam tahu yang cinta. Tony tu zaman luri ye jual luri ni, jual ni garis gawat de, belenye ni pade. Kalau luri awak ni garis tilai bi, garis jual bi, so itu awak mimi ni le awak ni dari ni pertama bi belu, jual musang ni le hari atau yang yashi memang. Tani apa ni? Luriye choose raga. Kini asih deh luriye awam tua bilo garis desa kain lay deh. No, cenderu asem matai to bau. Cenderu nainggan ho, ini aji nainggan ni alatai. Kami aru akagwe pibas bilo. Kebab gula tamka matua bilo. Nama senyentuin lay deh, fountain lay deh. Jauh biora. Wahabli minan nas. Tafsir nombor ni, dah tafsir hakkani majidan. Wahabli minan Allah durare. Hari lo, luri hari lo pokori ko khosu me, tu ko syariat ka kurainga, sakhi ma pedahu, khasi ko ma pedahu, apida pedu ma pedahu, badalayu ko ma pedahu, tu lori aja ma antasmiya ka khemat pedahu, tu boh yang duri sini ma, Allah kurainga pedahre luri ko, habli min Allah, Allah ye. Jaga bermalu jero. Di dalam ini pada tiada itu nahl emamu. Ari niya masih de luri ukore itu bermalu jero di niya ma. Habli min Allah ko Allah ye cuwai lu nemetian lain. Da luri nahl itu ada cuwai itu tetoma. Cuwai tetolu di dalam da asuya payne berani berhi. Cuwai tetore ma bama cuci olumia. Da ukur cuwai. Harus cuci, Allah shmi ye cuci ni ma padwara alu, adik beriyal. Bajuri lesui, terus setai je si mana talumia, terus yo khasilumia, terus yo mienna sausong on logumia. Ada bajuri lesui, ubama ani ne kaliri. Bama masih masai ne kaliri niu, agu palasai ma tali dulu. Islam ga jihad ni ne, bama masih masai ne kaliri utalu. Mereka di dalam kafir yang kalian tuh dah intalu mereka tahu juga. Sesa biro amiudam miri. Tuah tu ee sesi ni dah ho pown ni dah amiudam miri jarot sade. Lebih mana shawle ni dah once away ni dah amiudam miri jarot mata puju dah mereka. Luriya zapia tu je alu mewah zapia ramu. Lebih mana amiuyo mesiu sabi sibi tuah ni dah kau sabi ha ngah kafir talai jadu terapi orang. No? Zapia bela
belu kau belu kau tu nama kau ini jauh yang jauh dah dapat awam jam tua. Kalau Allah ya jauh wayne jauh tua le luri sura keliru amyuta miliru no. Kau kau tiada hotel ni tori guri le mah tua bi tiada ni le yati bi tiada ni le pungi tiada ni le perahu di tu yo mata kau. Dapat apa? Aku ini, apa ini, omi masani, terus itu syariat ka Allah ya cuai ne mati bidar. Kalau Allah ya cuai ne, yausi tuare luri belum yau me, di zillat kani, di maskanat kani, ni mani rumah piogere ayat tu ani. Habalim min Allah ya adi beada. Bila wahabalim min al nas ya adi bega, adi lu lu ausuri apa ziri gu piorar. Ari apa ziri matua bilo kuga, tetapi kalai mesuin. Tuh ye acungkan ne ku aman yasi doa me. OIC mauinlai de, Asia Asia mauinlai de, Asia nainga mauinlai de. Satu je. Ari lo tuh ne doa bi kupaunlai de, acungkan ne, sajut sulai de, acungkan ne aman yasi doa me. Nyingjan doa me, tafsir maji bija mahida. Ma ayat doa malare dilo dilo khaya me. Do do Allah ye kolomu luri ye kolomwe pelai ye ari luri do lu tua meza balu ayale do dasheni lah. Nombor tiga Yahudi ye ye apa ma Allah Rabbul Izzat ka amyena atau zillat ye dzai ko khan nai lai ye. Dajau di pokore ka beniama be tua tua amyena outan chani me. Balau chanta ni badi balau jibe tuluri. Millionari, billionari, sini le Yahudi berpipi. Lulla mumane, kokurai cikka lulu yare niama. Mimi ye, atelle malong cungulu. Mimi ye, biasi awsari le malong cungu. Mani rapi odulu. Kaliri, pasa iyan chandaro. Kali cangpolo si dua, same chaya. Ada mal ne janga hifazat musi. Kalau jauh boleh saya macam ayam, ngah kalau piang pun saya doain belu lom le. Kit knife lom doain belu lom le. No kalau datau doain belu lom le itu bicau. Aman masiro, zillat. Tu mah pesan ni amnyai sih de. Emem tu ye pesan ni ka tu. Makar kau pinai mu, kud muhtari mu, kau cekar lom lom ya. Azadi masih, lullah mu masih. Mana doain piok piare. Bang nema alung teh dale. Takut-takut tu, bangun log cahaya itu sih, bama, kau dah bama lulu miaro, kau mah bama ikhtiar, macam ni lo, cinta alingaza, mimi ye pesiri leh hifazat masjid lo, mimi lo ye atsedi leh hifazat masjid, no bama api mah meplawa bangun, ayam ne me cira, Bangladesh doare, Diwali kan doare, bang sain bau bete ya di le pasal ni amyai tebi, ni malay muslim kalari amyai pasal semua, Bangladesh doare. Bangga bapiro biwa, bangga lengwa, aro, ari lo mimiro ya pisi ausariye, hifazat masiro. Mimiro pisi ausariye le, hifazat si mama udah tafsir, jaga nauda tafsir taku, abila. Bajang le tu ye le. Lulat eh, awal semua sudah ada. Beni ama masih ko masih. Kain mara, jadi ko kain mara atau dari kain mara akuin lani ka Allah Rabbul Izzat ma besi. Lulat eh akuin ya turun ma bama masih. Jadi na balik turun tu curi ka taurat ko ma amal lu deh banya sudah ada. Jadi apo ya syamat, sangga, ilu apo ya belum jadi. Ari ye acungkan ni tercuri nenek bapa cian ni dah banyak si gongsi me, ada le taurat di bari bapa amal lu telu pini lu, ari ye berkat ni tercuri liri cian ni dah si me. Ada time me tercuri tu luri ye ama kampi muzang luri lullah ni dah si gongsi me, dalam tu, no insurans ni bari nyari dari alu di demari. Pare, tercoto ni ribel lu kau lu lagi.
တုံး උපස්ථිතේ က හබලින් මිනල්ලා නේ හබලින් මිනන්නා කිය අදෙයිය ကို බලෝ කියන්නේ ဆိုရင် හබලින් මිනල්ලා ဆိုတ අල්ලා ရဲ့ တာဝင် ယူ မှု ආමාඛံ မှု හබලින් මිනන්නා ဆိုတ လူ တွေ နဲ့ ගරි တူး လိုက် ချင်း လို့ အဓိပ္ပာယ် ကောက် ယူ တယ် ပြော ခြင်း လာက သူတို့ မှာ နောက် တစ် နီလာ မရှိ ဘူး မု슬မာန် နီ နဲ့ သစ္စာ ခံ ပြီး တော့ မှ ගරි စာချုပ် ချွင့် ချုပ် လိုက် ဒါမို့လို့ရှင် အလ္လာဟ် ရဘူလ် အစ္ဇတ် တာဝင် ယူထားတဲ့ လူတွေ ရဲ့ စီရင်ထဲ မှာ ရောက်လိုက် အဲ့လိုမှ မဟုတ် ဘူး ဆိုရင် တော့ မလွယ် ဘူး တဲ့ တချို့ သက်သီ ပညာရှင် တွေ အမိန့် ရှိတယ် ဘီဟဗလင် မင်အလ္လာဟ် ဆိုတာ အစ္စလာမ် ကို ပြောတာ ပြောချင်တာက အစ္စလာမ် တဝင် ယုံကြည်လာလိုက် ဇီလတ် ကနေ ထွက်သွားမယ် လူမောင်း မွာဟစ် ဖြစ်လိုက် မွာဟစ် ဆိုတာ သစ္စာ ခံနေ မိမိတို့ ဘာကြောင့်လဲ ဆိုရင် တဲ့ သစ္စာ ခံလိုက်ပြီ လူ ပြောရတဲ့ ဓမ္မ အလင်း ဝင်လိုက်ပြီ ဆိုရင်သူရဲ့ပစ္စည်းတွေသူရဲ့အသက်တွေအားလုံးကလည်းငြိမ်းချမ်းရေးရသွားတယ်ငြိမ်းချမ်းရေးအပွဲစည်းဆိုတာဖြစ်သွားပထမတဘုံအပွဲစည်းကနေငြိမ်းချမ်းရေးအပွဲစည်းဆိုဖြစ်သွားတော့မြို့ပေါ်မှာပါတနက်ကင်ပြီးလာလို့ရပြစ်တော့မပြစ်နဲ့ဟေးတိုင်လို့လာပြစ်တော့မြို့ပေါ်မှာပြစ်တော့မပြစ်နဲ့တနက်ဒါပေမဲ့မြို့မှာတနက်ခါကြထိုးပြီးတော့လာလို့ရတယ်ခွင့်ပေးလိုက်တယ်လိုင်စင်နဲ့နံပါတ်နဲ့ပါ
စ်တော့မပြည့်နဲ့ယူတော့လာအဲ့ဒါကိုခေါ်တယ်မာမုန်ဖြစ်သွားတယ်အဲ့တော့အစ်စကာလ်တစ်ခုဖြစ်တယ်ဇီလတ်အန်နဂျမေကတေးတိမ်မှုတွေအောက်တန်းချမှုတွေသူတို့ရဲ့အပေါ်မှာကြားရောက်စီမင်းယုံစီတွေကကိုယ့်အကိုကြိုက်တာလုံးလို့မရဘူးကိုယ့်ကိုယ်ရင်းကျဲပြီးလွတ်လွတ်လပ်လပ်နေလို့မရဘူးတည်ငြိမ်ပြတ်သားตายရတဲ့ရိယာသက်အုပ်ချုပ်မှုသူတို့မှရရှိမှာမဟုတ်ဘူးအဲ့လိုပြောတော့အခုပြန်ကြည့်လိုက်တဲ့စဉ်ကဣသရာဣတွေကသူတို့မှရိယာသက်လည်းရသွားပြီအုပ်ချုပ်တဲ့နေရာတွေလည်းရသွားပြီသူတို့တွေနိုင်ငံတစ်ခုတည်ထောင်ပြီးတော့ဗာစစ်တပ်တွေဘာတွေရှိပြီးတော့လက်နက်တွေရှိပြီးတော့ဒါကဘာလုံးတော်မှာသတင်းမီဒီယာမှာနော်မိမာတွေကိုတွန်းတက်ပြီးတော့ကိုယ့်ကိုယ်ကိုအောင်ကြည့်တယ်နေကလေးတွေဘာတွေကိုတကားနဲ့ဟောင်းငေါက်ပြီးတော့ကလေးတွေကပြန်ဖြင်းမတိကျအောင်ဆောင်ပြီးရှိုးလို့ရှမ်းနိုင်နေဟိုဘက်လဲသွားတာဘာညာအဲ့လိုပြန်အရန်အင်းအားတွေရှိသွားပြီဒါကျွန်တော်တို့ကစောရကတက်လိုက်သူတို့ပြောတော့အောက်တန်းကြမယ်ပြီးသိမ့်မယ်ဆိုအခုကျတော့သူတို့တွေ့လာကော့ကိုတော်မှနိုင်ငံထူထောင်လိုက်ပြီးစစ်တပ်ထူထောင်လိုက်ပြီးမင်းတို့မွတ်စလင်တွေတော်မှပါလက်စတိုင်းလာရင်ဘိုင်တယ်မုကဒ္ဒဆဲဝေဒိုရီဖွင့်ပြမဝင်လို့ရတယ်သူတို့ကအလုံးကုန်ယူတာအဲ့တော့ جواب ပြတာလေနံပါတ်1အလမုတ်တီဝလီဟဇန်သာဗရာဟ်မတ်လ္လာဟ်အလိုင်းအမေရှိတယ်တဲ့ကိယာမတ်နီးလာပြီဆိုရင်ဇမနုမြတ်ဆလ္လာလာဟ်အလိုင်းစလမ်ကယဟူဒီများနဲ့မွတ်စလမာများရဲ့ဂျာမာဖိုင်ဆလာကွန်အဖြစ်တစ်ခုတည်းထက်မဲ့အနိုင်နဲ့အရှုံးအဖြစ်တည်ပွဲမရှိရှုံးရင်ရှုံးနိုင်ရင်နိုင်အဲ့လိုအဖြစ်တစ်ခုတည်းထွက်မဲ့စစ်ပွဲဖြစ်မဲ့အကြောင်းဟဒီသ်တော်မှာတမန်တော်ဆလ္လာလဟ်အလိုင်းဝဆလမ်ကတရင်ကောင်းပြီးခဲ့တယ်တဲ့အဲ့ဒီစစ်ပွဲအတွက်လေအလ္လာဟ်ကယဟူဒီများကိုတနီယာထဲမှာလာပြီးစုနေတနီယာထဲမှာလာပြီးတော့စုမယ်စုလို့ရှိရင်အနိုင်အရှုံးရဲ့ဖိုက်ဆလာတနီယာထဲမှာအပြီးဖြစ်သွားမယ်အဲ့ဒီနေရာကဘယ်မှာဖြစ်မှလဲအခုအစ္စလာမ်လေးရှိတဲ့နေရာမှာပဲဖြစ်မှာဒါကြောင့်အခုကြားမှုတွေဘိုင်တယ်မုကဒ္ဒစ်မှာဒီစီးရီးယားမှာပဲနောက်ဆုံးဒီအစ္စရာအိလေနီဂုံချုပ်သိပြီလားတမန်တော်မြတ်ဆမ်ဟာဒီသ်တော်မှာအမိန့်ရှိတယ်အပ်သူအာလုံးချဘူးတယ်နော်ဂရဂတ်ဆိုတဲ့အပီဂါလွေကျောက်သုံးတိပင်းမေဒီယာရဲ့အနောက်မှာပဲယဟူဒီပေါ်ရင်ခေါ်ပြီးပြောမယားမွတ်စလင်ဟိုမွတ်စလင်နောင်းတော့နိုင်ရဲ့အနောက်မှာနာပတ်တကောင်ယဟူဒီတကောင်ပုံနေတယ်လာတက်လိုက်တဲ့ဒီကောင်ဒီမှာပုံနေအဲ့ဒီဂရဂတ်ဆိုတဲ့အပင်တပင်ပဲသူအနောက်မှာပုံရင်မပြောဘူးဒါကြောင့်မလို့ဣသရေလေကအဲ့ဒီအပင်မျိုးအများကြီးစိုက်အဲ့ဒီအဆူလေးတွေထနောင်းမယ်လို့မျိုးအဲ့အဆူလေးမျိုးသူတို့ကများများစိုက်ကြနော်အပူဒေသတွေမှာပေါက်ဒါအဲ့ဒီအချိန်တိုင်းအဲ့လိုပြေးပြီးပုံဝမယ်ဆိုတော့ဒါတော့မှအနိုင်အဆုံးမသိသေးဘူးလေအနိုင်အဆုံးပိုက်ဆိုတာဖြစ်နေစစ်ပွဲလို့သဘာဝမျက်ပြောခဲ့တယ်ဆိုတော့ဒါကိုပြောတာအဲ့ဒါဇင်လက်ဖြစ်မှာအခုဘယ်လောက်ပဲအင်အားတွေရှိနေပါတယ်ပြောသူတို့တွေအလ္လာဟ်ကလာစုတာ
ဒီနေရာမှာအခုသူတို့ဒီနေရာမှာအဲ့လိုရှိပြီးအားရပြအဆွေတွေပြနေမှာအဆင်ပြေမှာဟာသူတို့ကြောက်ခင်ကလေးပုံနေတယ်လို့မုစလမန်ကလာတိုက်အနိုင်ကျင့်တယ်လို့ဖြစ်မှာအခုကောကောအင်အားရှိပါတယ်ဟဲပြီးပါဘာညာကဘာကြီးကိုလက်ခမောက်ကပ်ပြီးစိန်ခေါ်နေတဲ့စိတ်တက်ထိုးမှမင်းသားဖြစ်မှာအင်းရှာဘာတဘုံဘုံမပေါ့ဘူးအဲ့တော့တက်ထိုးတဲ့အချိန်ညမှာဟဲပြီးလုပ်ရင်းနဲ့တကားတဲ့စေပွားနဲ့ဇောက်တို့ပြုတ်ကြတယ်ဆိုဟောဒါမှဇင်လက်အစ်စ်သဘောပေါက်ဇောက်ပြောတာမူတီဝလီဟဒန်သဘောပေါက်ကျွန်တော်ကိုယ့်ရဲ့အန်ဒါးကြီးပြောမှကိုပူရိုင်လဲနားလေတာအရှိအလူတော့မသိစာရေအတိုင်းတယ်ဆိုမှလုပ်ဆိုဒါစာအုပ်ရေးတဲ့အချိန်လို့ဆိုတော့အခုသဘောပေါက်သွားလက်ဝဲထိုးတာမြင်ဘူးတယ်မလားအဲ့တော့လက်ဝဲထိုးတဲ့အချိန်ညတော့စိန်ခေါ်နေတယ်စိန်ခေါ်နေတယ်ဟာပြိုင်လည်းမရှိဆိုတော့သူနဲ့မေကြီးရနေနေကြီးနေတဲ့အချိန်ညမှာပြိုင်ပဲထွာလာပြီးတော့သိုးသိုးတဲ့အချိန်မှာတကားတဲ့ဇောက်တုံးကြပြီးရှုံးအဲ့ဒါမှပါပဲဇီလက်ဒီတိုင်းနဲ့ပြိုင်ပွဲမှာနေအောင်သလိုဒီတိုင်းအတူတူဝင်ပြိုင်ပြီးတစ်ဖက်ကနိုင်သွားတယ်တစ်ဖက်ကရှုံးသွားတယ်ဆိုတော့ကိုယ်ရှိတယ်ပြန်နိုင်ဖို့စိန်ခေါ်နေတယ်စိန်ခေါ်နေတယ်ငေါ့ရှင်နေကောင်းမှုရှင်ခပတ်ဘာခပတ်စိန်ခပတ်ဘာခပတ်ကြီးပဲရရချက်အောင်ပါပဲဘောမပေါ့လေ။ဒါနံပါတ်၄အဖြစ်။အဲ့တော့ဒီကနေ့ဣသရာအီလီရှိတဲ့နေရာမှာဘယ်အဖြစ်စက်ပွဲဖြစ်မှာ။အဲ့တော့မင်းတို့တွေတိစောက်တာမင်းတို့တွေစိန်ခေါ်တာမင်းတို့တွေအိုင်းနေရာမှာစကားတဲ့ရှားသလောက်အာနာယူအာနာပြတာအင်ရှာလာနတ်ဖယ်ရောက်လာရင်မင်းတို့တွေအဲ့မှာပဲဗာပြရမယ်လေ။ဇီလက်ဖြစ်ကမှာ။ဒါကိုပြောတာ။နော်အဖြစ်နံပါတ်၄။အဖြစ်နံပါတ်၄ဒါကရောတဲ့ကိုပိုင်လွတ်လွတ်လပ်လပ်နဲ့ကိုမင်းကိုချင်းအုပ်ချုပ်နေရတာမလွတ်လားဝဟဘလီမီနာနာစီအုပ်ချုပ်နေတာဟိုလူကထောက်ခံရတာနဲ့ဒီလူကကူညီရတာနဲ့ကိုကကိုလာပြီးတော့အုပ်ချုပ်နေတာမဟုတ်ဒီမှာလဲကျွန်တော်တို့ရဲ့ပေါ်စားမှုတွေကြောင့်သူတို့လက်ထဲရောက်တာတို့ဒီမဟုတ်ကတော့ဒါမြင်ဒါတွေလဲခုနကပြောတဲ့ဟိကမတ်တိအလ္လာဟ်ရဗ်ဘူလ်အစ္စတ်နော်သူများတွေရဲ့အကူအညီအကာအကွယ်ပေးမှုတွေကြောင့်ခေတ္တကနာလီတဲ့လာပြီးတော့မှကျတော်တွေအောက်ချုပ်နေတာနော်ဒီကနေ့အဲ့ဒီအီစာဤနိုင်ငံကြီးခရစ်ယာန်နိုင်ငံကြီးကခေတ္တကနာလီလက်ယုတ်ကြည့်လိုက်ပလားတဲ့အစ္စရာအီဒီအစ္စရေးက၃လရဲ့အသက်မှာတကယ်တော့ပြာကျသွားပြီသဘောပေါက်အစ္စရေးတွေကသူကအဲ့ဒီမျိုးလင်းချက်နဲ့တောက်နေငါတို့အမေရိကန်အစ်စ်တက်လွတ်တော့မှပြောတယ်တကယ်ဖြစ်အဲ့နောက်တာမှာကုရ်အန်သတိရတဲ့နိဗ္ဗာန်ညာနဲ့ချီပြေးတာကျွန်တော်အခုမျက်စိနဲ့မြင်နေတယ်။ကျွန်တော်အဲ့တော့မျောလင်းချက်လေးတွေနဲ့စောင့်နေရတယ်။မိုးလို့ရှိသည်ဂျားလေးနဲ့တုံးပေါင်းဘယ်ကွက်လာပြီးတော့လာချမြင်မသိ။အချားတဲ့လူကဘယ်သူတွေမှတ်နေလို့လဲနော်။အလတ်ရှိ။နားလည်နိုင်တဲ့ပေါ်ပြီးပြီးတော့။ဒါမပြောတော့။ဒါစပါစကစ်တော့။အဲ့ကူရီလေအချင်းမသေးရဘူး။အဲ့ဒီမှာကခဏချုပ်တဲ့လူမှလည်းဒီဖာရဲ့စိတ်သက်ရှိတယ်။စုံမလွန်ပြီးရောက်တဲ့လူမှလည်းဒီဖာရဲ့စိတ်သက်ရှိတယ်။အီမာမတ်တို့တဲ့လူမှလည်းဒီဖာရဲ့စိတ်သက်ရှိတယ်။နိုဘူးဆိုးနေတဲ့ကလေးမှလည်းဒီဖာရဲ့သွေးပါတယ်။သဘောပေါက်လားတပတ်မှနိုဘူးတပတ်မှကြောက်ခဲ။အဲ့ဒါမြင်ခွင့်ရတာဂျန်နက်ပြမြင်ခွင့်။တို့တွေရဲ့နိုင်ငံပေါ်နေတချို့ဣသရေလလက်ဖယ်လိုက်တာနဲ့ဣသရေလကတခါတည်းတုံလုပ်ပြီးတော့ပြာကြပါမယ်ကြောက်ကြောက်သွားမှန်တာလေကျော်ဣသရေအလံမှာသတိကံနှစ်ခုကိုတောက်ထိုးမိုးပြန်ပြီးတော့သွားတက်တာနော်တဲ့အလံဒီမှာလဲတာတွေကအလာမတိပါနံပါတ်3ဂျီဟာဒ်ရဲ့ဘာရကတ်နဲ့အခုလဲပဲဣသရေလရဲ့ဟာလတ်ကအမန်မရှိပါဘူးဣသရေလရာအေးအေးချမ်းချမ်းနေအေးအေးသေးသေးမနေရပါဘူးဣသရေလဆိုတာကျွန်တော်တို့ပါလက်စတိုင်းမှာရှိတဲ့မွတ်စလမန်မျိုးပြောနေတာမဟုတ်သူတို့ဂျူးစစ်တပ်ကိုပြောနေနော်ဟစ်တလာရဲ့အမျိုးကြီးသူတို့ရဲ့ကြောက်စိတ်နဲ့ဇီလက်ကအမြဲတမ်းလိုလိုဣသရေလတိုင်းရဲ့မျက်နှာပေါ်မှာရှိတယ်သူတို့ရဲ့ကြီးလိုက်လို့ရှိရဲ့ကြောက်ဘာဖြစ်လို့လဲဆိုရင်ပါလက်စတိုင်းမှာလာပြီးတိုက်တဲ့မူဂျာဟစ်ဒီနေသည်အဲ့ဒီပါလက်စတိုင်းကပဲမဟုတ်ဘာကြောင့်လဲဆိုတော့တကဘာလုံးမှာရှိတဲ့မူဂျာဟစ်ဒီနေရဲ့နောက်ဆုံးပန်းနိုင်သည်အီမာမေဟဒီအလိုက်ဆာမူဂျာဟစ်ဒီနေအားလုံးရဲ့မက္ကာစစ်တဲမှာမိုက်တယ်မုကဒ္ဒတ်လို့မြောက်ကြီး
مجاہدین نے آلوں اچھے گا مقصد ما حرمائن نے حفاظت مکہ ماشید کعبہ ہوئی چوندو نے مدینہ ماشید مسجد نبوی چوندو مٹھی کا یہ جانے مجاہدین نے یہ علی گا ہوں یہ دیما پادلو فالسائی لو کیا ہوئی علی گا بیت المقدس جوری یہ لکنی لو کیا ہوئی دہا مجاہدین نے یہ علی گا مقصد کہنا حضر امام مہدی اللہ اسلامی اللہ اوما یہ دالے اسلامی مجاہدین نے یہ حدیگا دریہا جمتی حدیگا پہنائی لجم ملو دگبالو ما شیر مجاہدین نے گا چوزا رہے تشوری گو آپ تو لے چابو لے میں تشور تکے امام جیری شیخ عبد شیخ سدائی سے بارو رو ماں حرام یہ اشیما دعا تاؤں نے یا باری تا یہ نو مٹاؤں حکومہ یا اللہ چنو رو بیت المقدس میں نماز نرکا پھاکویں پیبا تو تاؤں یہ نچاو آرے بیت المقدس ازرے یہ تاؤں دو کی دائیں سعودیہ زندگی ہوئیں گوے میں پیبا ارو ڈی امام جی رہے گا اری حدیث سے پھاکوی رو لے ہما تو آبی رو نماز نرکا پھلو اسلام نائیں گے کچور نائیں گے نیما سب مٹا رہے اسرائیل گنی تو کھولائی بھی دوئے اری سا ہوتی گا اری اسلام نائیں گے نی انٹری میں آ رہا ہم یہ نے اٹرک کی ہوئے ہوئے پہلے اسرائیل تو کھولائے اور اسرائیل تو کھولائے پہلے جو ڈالے مسلمان نائیں گے نی مائیں ہی ہے لگے رہا رہا تو آ دا تین شٹ آو پیدو ماں اسرائیل گو دا تین میں تو آ کیا رہا بھی میں کیا سنزا چی دو مسلمان یادی ازرے و بابلو دعا مانے مسلمان یادی دی سیریا نہیں ہوں بابلو دعایا مانے دعایا جی علی کا مقصد تھی بیت المقدس چیلو بے دعایا اور مسلمان نہیں مدعائیں نہ بدورے دعا مانے تجاو ترمانومی صلی اللہ علیہ وسلم گا حدیث کو ماں بیت المقدس ماں نماز نرکا پچھی ہیں فضیلت کو پیو یہ تھا ہمیں شیئے حدیث کو ماں شیئے بیت المقدس میں نماز پچھے ہیں فضیلت بیت المقدس کرنے بھی احرام شیجی ہیں فضیلت انشاءاللہ بیت المقدس کو لیں تو آیا میں بیت المقدس لمیا ہو یہ حال مسلمان لائی ہیں اپو ماں پرد جس کہ جو ملو ہو جنورو مولی پی گا زالہ بالے مطیع ترین رکھو جنورو چیا اکسا چوندو یہ ہونی دی سو بیرو ارا باد آپ کے یہاں بھی یو ویڈیو فائن ہے تکارے او کنایا نہیں بھی ڈزے چینی کلے ہو رہے اتنا تکارے نہیں بھی رو یہ ڈزے سے ہی چاہ رہے نماز ہمیں لیے بے یاو دوارا نماز ہمیں لیے بے یاو دوارا لے بیت المقدس کا امیرہ ترو لے گا رو تیتے ہی نہیں دے کوئی کو سی ہے ترو خیر بلو ویپی بھی اگو جواب دوں گو بھی لائے قرآن گو لکھا نہیں لوری گا قرآن گو لکھا نہیں چین تو انہیں مسلمان نہیں ادوے ایری اسرائیل لی شینی لنگ دا باما اہاں اٹا مفی اللہ شمیہ کا ایری اہاں اٹا گو جنرو مسلمان نہیں ادوے قومی موی پہنے پہ پا دیتا جنو کیوں پیا رہے کھتی جا سرے می کے موئیں اچاؤں نا سرو رہے جنی لے مسلمان نی کو لو کو لے مٹھے کولا ٹون ٹون نی رہے کان ٹون نی رہے جنو رو تو آملا ایمان نماز پر لے پائینا بے جنو رو دلو لا ہاں سرو اے نماز مٹھے لے نماز پر لے تیل آبی یہ تے او ساؤں کان آئی دے اینی جا نماز کو بھی ہوگے ماں پیام بھا دے بابلو اتا انا کان لے کمیا پیو رہا کمیا پیو رہا کمیا بیت المقدس ماں مچے تھا پیو ماں اری تقدس نیے ایاد آما مطی رہا پیو ماں وہ اری نیجی نے پاندین در آما موتا بے کچڑا بے امائی کو ہم نیجی نے پاندین در آما مطی اللہ معاف لو کر ہلو پیو منانے اکاؤں جو بے کچڑا نیجی نے پاندین در آما مطی رو بے تر مقدس نیے کو ماں بلو لو احساس جمع بابری مسجد چھوک پھیک چکی بھیو چاو لو نی نیے بھو نی اپو ماں جو ماں نماز قائم لو نی رہے عید نماز قائم لو نی رہے اے مسلمان نیو تو امی نی پلی روا نماز پاتے ایاد آنے اکو نماز پاتے ایاد آنے بیہار کون ہے مبھائی میں آولا
မဖိုင်ပြောက်တော့မှာပေါ့မဖိုင်မန်စီဖြစ်တော့မှာပေါ့ဖတ်ကိုဖိုင်ရဘာလို့မဖိုင်အဲ့တော့သူတို့ကတော့သူတို့အလုပ်လို့မတိတ်ဘူးလားပလီတမနမအခွင့်နေတဲ့ဘုံကျဲနေတယ်ပလီတမနမအခွင့်နေတဲ့တနက်နဲ့ပြင်းနေတယ်ဖတ်တဲ့လူကကိုယ်အလုပ်ကိုလုံးအားလုံးဟာအသက်အန္တရာယ်ရှိတဲ့ကိုယ်အိမ်ကကိုယ်ဖတ်ရတာပဲဂျမတ်နဲ့နမအပ်ဖို့လဲပရဒမဟုတ်ဘူးပလီမနမအပ်ဖို့လဲဝါဂျစ်ပုတ်ဘူးဆိုအဲ့လိုပတ်တော်ရီနဲ့ခိုင်နေလို့ရှိသူတို့အိမ်သာထောက်လိုက်တော့ဟရီဝဘာလ်ကမုဆလမန်နေပေါ်မှာမလာဟုတ်ဘူးအလုပ်ကာပင်ရောအရင်နောက်မှဖြစ်စီမှာအလ္လာဟ်မုဆလမန်မျိုးအရင်ဖြစ်စီမှာဒါကြောင့်မလို့ချစ်စိတ်တဲ့ဒါသနာရဲ့ချစ်စိတ်တဲ့ဒါကြောင့်ဂဲရတိအီမန်ရဲ့ပုံမှာဖတ်သွားမရှိအီမန်ကဂျိုးစ်ပြပြီးတော့အဲ့မှာဘာမှဖတ်သွားမရှိသဘောပေါက်အဲ့တော့အရင်မုဆလမန်ကြီးကကုရ်အန်ကိုလက်ခံတဲ့သူတို့အလို့ကုရ်အန်ကြပ်ပြပြီးတော့အညာစိတ်ရှိအညာစိတ်ရှိအဲ့ဒီကုရ်အန်ကိုလက်မခံပါဘူးအဲ့ကုရ်အန်နဲ့ပြည်လာဒီမှာဒီမှာနေတော့လောက်ကောင်းနေတရက်တည်ခြင်းဆိုမဲ့ဒီခိုင်းမရေးတာလေအဲ့လိုပြောတာဘာမှပြောလို့မကူရန်နဲ့မတွေ့ဘူးလားကူရန်ကိုသင်တာတော့အဲ့လိုထိုးထိုးပြီးတော့မှတွေ့လာဒီမှာအဲ့လိုကြားတာမိန်းမတွေယောက်ျားတွေရဲ့ဘေးရောက်တွေမိန်းမတွေတော့မှအဲ့လိုသာရှိသဘောပေါက်ပြီအလ္လာဟ်အက္ဘာဒီအစ္စရာအီလီရှိနေလင်းကစားဘာမှမဖြစ်ဘူးအဟာတာမဖြစ်ဘူးတဲ့အဲ့ဒီနေရာဒေသတွေမှာအလ္လာရှင်မြတ်မုဆလမန်ကြီးကိုအဲ့ဒီအဟာတာတွေအားလုံးအနေပြီးလွတ်မြောက်ခွင့်ပေးတော်မူပါစေ။နော်ဖတ်တယ်။ဂျူမာနမာလည်းဖတ်တယ်။နမာ၅ချိန်ကလေးလည်းရအောင်ဖတ်တယ်။ဘယ်လိုမှမဆိုတိုက်တလို့ဒုက္ခပြီးတိုက်တလို့လို့ဒါမဲ့နမာပါလို့လေ။တချို့လူတွေကအဲ့မှာရက်နေတယ်အကြာကြီးကိုယ်တွေကြည့်နေတယ်ဘာလို့ကိုယ်တလောက်ကြီးရက်နေတာလဲ။မရဘူး။မပေးဖတ်လို့မရပေးဖတ်ရမယ်။ဒါဒီကေနာဒါပဲဒါပလီမဟုတ်ဘူးဒါချက်ကြောင့်ပလီဆိုရင်နမာဇ်ဖတ်ရမယ်လေ။နမာဇ်မပိုင်ပလီမဟုတ်တော့သိကြသွားရင်အဲ့တော့နမာဇ်ဖတ်ကိုဖတ်ရမယ်။အကူကနမာဇ်ဖတ်တဲ့ပကြီးလည်းဝါဂျစ်ဆွန်နတ်ရဲ့ကေနာမဟုတ်ဘူး။ဒီဟာကြီးအလ္လာဟ်ရဲ့နေရာလားသူတို့ရဲ့တရားကြောင့်လားဆိုတော့ဒီပြက်ကအဲ့ဒီအပေါ်မှာအလ္လာဟ်ရဲ့နေရာဖြစ်ကြောင်းသာဘစ်လောက်ကြရတယ်။သဘောပေါက်အလ္လာဟ်အက္ဘာသူတို့ရဲ့ခြေထူးကျွန်တော်တို့ဒီကနေ့ထိုင်နေတာကောင်းကောင်းစားနေတာမဟုတ်လို့ရှိရင်အလ္လာဟ်ကျွန်တော်တို့လည်းမြည်မြူလိုက်မြည်မြူလိုက်ဒီလိုဟာဒီသ်မှာတမန်တော်ပြောခဲ့တယ်ဒီပါလက်စတိုင်းရဲ့အခြေအနေမကောင်းသေးဘူးတစ်ကဘာလုံးမွတ်စလမန်ရဲ့အခြေအနေကောင်းမှုမရှိဘူးဒါတော့မှဒီမွတ်စလမန်ကအမတ်မရှိအမတ်မရှိအင်းနာလေအဲ့နုတ်တာပရမအာယတ်မှာခိုင်ရီအွမ်မတ်လို့ပြောတယ်ခေရီဥမ္မတ်တို့ကြောင့်အကြောင်းအောင်ပါလေကဗ္ဗလူသားတို့တရားလုံးရဲ့ထံကိုအီမန်ဆိုတဲ့အကောင်းကိုပို့ချပြီးတော့လူသားတို့တရားလုံးကိုကုပ္ပတကနေကယ်တင်ခြင်းဒါဟာမင်းတို့ရဲ့အလုပ်ပဲအလ္လာဟ်ပြနေဟိုခေရီဥမ္မတ်တကဗ္ဗလုံးကိုဒီနီအစ္စလာမ်ကိုရောက်အောင်ပို့တကဗ္ဗလုံးကိုကုပ္ပတကနေကယ်တင်ရမှာမင်းတို့အလုပ်ဟိဒုတိယအာယတ်မှာအလ္လာဟ်ရှင်မြတ်ကအမိန့်ရှိတယ်အတီတို့ရဲ့ဒါဝတ်ပြီးပြီးဖိတ်ကော်ပြီးဆိုရင်နာမအဟံအတားတွေအမျိုးမျိုးဖြစ်မယ်အဟလီကီတာဘ်ဒီလာပြီးတော့မှဟန်တာမယ်ကာဖီရီအတီနုကိုလာပြီးတော့မှအမျိုးမျိုးနှိမ့်ဆက်မယ်ဟန်တာမယ်ဒါပေမဲ့သူတို့နဲ့ဆက်ကျင်တဲ့အမြဲတမ်းဂျီဟာဒ်လုပ်နေပါအဲဒီလိုလုပ်နေရင်သူတို့တွေဟာရှုံးနေပြီးတော့နေပြန်ပြီးဖတ်ပြကြလိမ့်မယ်သဘောပေါက်လားဒါအာယတ်တော်မှာလာပြီးတော့အဲ့တော့အခု၄ခုတခုတက်လာသူတို့ကအင်းအားတလို့အများကြီးပြီးတော့ဘလို့ဆုံးမှာပြန်ကြည့်တော့အခုလည်းအပ်လို့မျက်စိရှိမှအဲ့လိုပဲမြင်နေတာလေတစ်ဘက်မှာတန်ကာတစ်ဘက်မှာကြောက်ခဲတစ်ဘက်မှာတနတ်တစ်ဘက်မှာဒီတိုင်းနဲ့အလံလေးတွေကင်ထားတဲ့ဒီလိုပဲလက်အလွတ်ရဒီအာယတ်မှာအလ္လာဟ်ရှင်မြတ်ကအမိန့်ရှိတယ်သူတို့ရဲ့မကောင်းတဲ့လုပ်ရည်တွေကြောင့်အလ္လာဟ်ရှင်မြတ်ကသူတို့ရဲ့ပုံမှာဇီလတ်ကိုခေါ်တဲ့တေးသိမ့်မှုကိုချပေးမယ်သူတို့ခံလိုက်ပြီးရင်သူတို့ကိုသူတို့ရှက်နေနော်လူအပွဲရောက်တာပြီးတော့သူတို့ကိုသူတို့တော်တော်ရှက်နေလိမ့်မယ်။မြင်ဘူးပါလေဒါတော့အခုကင်းမှာမဆန်းတော့မီဒီယာတွေမှာအပ်တော့မြင်နေတယ်။ခလေးတွေကငေါ့လို့ရှိရင်ရှိုးတို့ဆန်ရမ်းနဲ့ဟိုဘက်ဒီဘက်သွားလိုက်ရတယ်။တနက်ကြီးကြိုက်သားပြီးနဲ့ပြင်းလို့မရဘူး။ကိုယ်ဆဲတဲ့ကောင်ဒီတိုင်းမှာမကိုထိုးလိုက်လို့ရတယ်။ဒါပေမဲ့သူတို့လုံးလို့မရဘူး။အလ္လာဟ်ဒါဝတ်ရဲ့ဇီလတ်ဆို။လို့ရှိရအာယတ်မှာခိုင်တဲ့ဥမ္မတ်
खैरे उम्मत थी चे मा औे अचाउ कैनी को अल्लाह शिमे का फेर जा रहे कौ या न्यू जा मा कौ ये सा ईमान बो मा ये मे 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 ये थी पीर सौ नहीं जी ये अचाउ कैनी को अल्लाह शिमे का दी आयत बो मा फेर भी अमें शी लाई दी औ मी जी ने सौ नहीं जी ये अचाउ कैनी सुरा ईमान ने जिहाद बो मा बे शी दी औ मी जी ये अचाउ कैनी ये मे छी ये अचाउ कैनी या जिहाद ने ईमान मा शी दे ဆုံးနိုင်ရင်တိတ်တိတ်ကြီးရဲ့အကြောင်းကိုကိုယ်ပြန်နဲ့ညင်းဆန့်ခြင်းမှရှိအလ္လာရှင်မြတ်ကိုဘေးပဲ့မယ်အလ္လာရှင်မြတ်ကနေမျက်နှာလွဲဖက်မယ်အလ္လာရဲ့အမိန့်ကြီးကိုကြောခိုင်းမယ်ဆိုရင်ကျွန်တော်တို့တိတ်တိတ်မယ်ဆုံးနိုင်မယ်အမြဲတမ်းအီမန်ကိုခိုင်မာအောင်လုပ်မယ်ဒီအားလုပ်မယ်ဆိုရင်အောင်မြင်မယ်တိုးတက်မယ်အင်ရှာအလ္လာဟ်ဆွမ်မအင်ရှာအလ္လာဟ်အလ္လာရှင်မြတ်အားလုံးကိုအမလ်ရတောဖီချီမင်းမူပါစေ